Okay, let's go. Okay, let's go. Ege baba. What's it? ဆရာသမီးရောပါပြီ အဖေသမီးကိုပါပြောမလို့ ငါတို့ငါတွေ့ဘူးလေတိုက်ညိမယ်နော် သူတို့ရှာမလိုက်ကိုပဲလို့ရတယ် မင်းက Ege babaရော 当嫂， အာပြောနေကြရဆွဲရ ဟိုမှာငါသမီးမဟုတ်ဘူးလား ဟုတ်တယ်ဆက် ခိုင်းရခိုင်းရဟိုကောင်လေးကိုဖမ်းတာ မင်းကဆုံးတော့သူဘာပဲမင်း မင်းတို့နှကောင်ငါလိုဘောစီရဲ့သမီးကိုဆွဲလာရလာသမျှတိုက်ဖို့ကြံနေကောင်ဘယ်သူလဲကွာဘယ်မြက်ခွက်လဲကွာနေဟာအာယော我这个在做那些的话，那什么来着？看看，妈逼了！哦啊！哦啊！俺练哪嘞，麦哥？对了。OK。没有那个。နောက်ရှက်တဲ့သူကငါရဲ့သမီးဟုတ်တယ်နောက်တစ်ခါမင်းတို့နှစ်ကောင်ဒီလိုချိုးမျိုးချိုးမယ်ဆိုရင်မင်းတို့ရဲ့အသက်တွေမြေပြည်ကိုပို့လိုက်မယ်ကြားလား ဟာလားမင်းဟာ ကြားလား ဟုတ်ပြော လိတော့ငါမကြည့်ရှင်ဘူး ဟာဟာ ကောင်းတယ်မိုက်ကယ် Yes boss အခန်းထဲမှာသမီးနာနာကိုခဏထွက်ခဲ့လို့ပြောလိုက် ဟုတ်ကဲ့ပါလာနာ boss ခေါ်ပါလေ What's it? ဆရာသမီးရောပါပြီ အဖေသမီးကိုပါပြောမလို့ โอเคသမီးကိုအဖေပြောစရာရှိတဲ့အရာကတော့အဖေလည်းအသက်ကြီးပြီဒါကြောင့်သမီးကိုအိမ်ထောင်ချပေးစေချင်တယ်။နောက်တမန်တရားကိုတည်တဲ့သူနဲ့ပဲအဖေကသဘောတူတယ် ဟုတ်ကဲ့အဖေစံတာအတိုင်းသိစမ်း အားရပိုက်ဒီတယောက်မိုက်ရပါကြည့်လိုက် ဟေးရောနော်ငင်းအော်ရောငါတို့ငါတွေ့ဘူးလေတိုက်သူ့ဖေကဂိုင်းစားမင်းရောညိမယ်နော် အာဂိုင်းစားမလို့ ရှော့တယ်နော်အဲ့ရမင်းရှော့တယ်နော်ရောက်ပါ စမ်းကြည့်အောင်နော်ဟိုင်းလိုက်နော် ရောက်ပါလောက်ပါကြည့်မယ်လောက်ရောက်ပါပိုင်ချ ပြီအဲ့ဒါအချက်ချင်းလက်ခံလာဟာလက်ခံလာ ဟာရောဟုတ်လိုက်လားရောက် ဟိုင်းကြည့်အောင်နော် ခိုင်းကြည့်အောင်နော်ချောင်းချက်ချ
记啊，这是来来。你做别没干啥呢？没呀，小气也没几只路没。哎呀，俺这找的呢没，那我零啊要没，哎，啊，我爸，生活都好啊。谁吧？等下这个亲戚样喏。哎，快差不多，该吃，差不多。俺要换衣裳要回去，都有啊，差。要不？အမဟာညီမကိုလေလူတယောက်အပြင်မှာတွေ့ဖို့လာခေါ်ရတာညီမတွားရမှာညီမတွားချင်တွားလို့ရရလေညီမလို့လဲတွားတင်ပါလားမသိဘူးတွားတင်ရင်ကောင်းမလားလို့ကောင်းတာပေါ့ညီမလည်းတွားတင်မယ်ဆိုလို့ရှာမလိုက်ကိုပဲလို့ရတယ်အဲ့ဒါဆိုရင်တွေ့ဖို့ပြောလိုက်မယ်နော်ပြောလိုက်ရ Okay boss ရဲ့သမီးလာပါတယ် โอเคဝေလာခါလိုက် အဖေမင်းနဲ့အဖေစကားအစီအစဉ်ချင် โอเคသမီးအဖေကိုပါပြောချင်လို့လဲ သမီးကောင်လေးရ โอเคကောင်းပြီဒါဆိုရင်တော့သမီးကောင်လေးနဲ့အဖေစကားပြောချင်တယ်တရက်အိမ်ကိုခေါ်လာခဲ့ပါ 你要带，前一把你记嘛，你哪有老人来呀？然后我这个看那个是，那个面啊，我呢就说那个比我喜欢面啊，上来家里要快。 အခုစောင့်နေကြအောင် 咋的？ โอเคအောင်ကြီး OK boss。 ငါသမီးကောင်လေးအကြောင်းကိုစုံစမ်းခိုင်းရတာဘယ်လိုလဲချင်းနေ ဒီကောင်တော့အပြင်မှာတရေမွေးတာတစ်ခါမှမကြမိစီအရက်ဒီစားလေးတောက်ရတယ်ဟော ဟော မိမကိစ္စလေးတွေဟောတော်တော်လေးရှုပ်တယ်အားကြောင့်ဆရာအမိနဲ့တော့အဆင်မပြေနိုင်ဆရာ ဒီနေ့မင်းကောင်လေး โอเคသမီးရဲ့အသေးကိုခဏလေးသွားလိုက်တော့နော်ကဲ ဟာအဲ့ဘယ်နေနေနေ โอเคမိုက်ကဒီကောင်အချိုးမပြေဘူးတဲ့လားအော်တိုချွတ်ပြီးတော့နံပါတ်2ချက်လောက်အုပ်ပေးလိုက် မင်းကငါဆရာရှိမှတော့မှချိုးမပြေသေးပြောစမ်း အကဲကျွန်တော်ဘာမှလုံးမလို့လဲဘာဖြစ်ရှိလို့လဲ โอเคမင်းကိုဘာကြောင့်မို့ငါတို့ကဂျိုးတုတ်ရတယ်လဲဘာကြောင့်ရရတယ်လဲဆိုတဲ့အရာမင်းသိလားမင်းလိုကောင်မျိုးအုတ်ချမ်းရဲ့ပေါ့ဓာတ်တန်သေးပန်းနဲ့ကောငါသမီးနဲ့ဘလို့ပေးသားနိုင်လဲကွာမင်းအကြောင်းလေးကကြီးကလည်းအထိငါလည်းပဲအောင်လို့စုံစမ်းပြီးပြီမင်းကပွေရရှို့ဖြစ်တယ်မိမလိုက်စားတယ်တောက်စားမူယူတယ်တော့လေတယ်လို့တုတ်တဲ့ကောင်ဆိုတာငါတို့အားလုံးသိပြီးတော့ပြီဒါကြောင့်မင်းကိုကြိုးတုတ်တယ်ဒီနေ့မင်းကိုဘေးဘောငါတို့ဆုံးဖြတ်ခဲ့တာโอเคမိုက်ကယ်နဲ့ရောဘာဒီကောင်မတ်အောင်လည်းဘင်းတော့ပါ မင်းကဘာတော်ကြီးတော့ဟင်း အဲ့တော့ခါငါသမီးကိုဘယ်မှာတော့ဆက်ဆက် ငါဆရာတမင်းလို့ရှောင်းလာဟမ် โอเคငါတို့ချက်တယ်ပဲ ဟင်း ရာโอเคငါမင်းကိုနောက်ဆုံးအခွင့်အရေးတစ်ခုပေးလိုက်မင်းရဲ့ဘဝတစ်လျှောက်လုံးမှာရရှိခဲ့တဲ့ကြမ်းချက်တစ်ချက်ပြောပြကြမ်းချက်တစ်ချက်ရပြီဆိုတော့မင်းကိုငါတို့လွတ်ပေးလိုက်ငါသမီးကိုလည်းပေးစားမယ်ကွာ ကျွန်တော်ရတဲ့ကျင့်ချက်တစ်ချက်ဘာလို့ကျန်ခန်းချစ်တဲ့အဆောက်အဦ၌ကင်းကောင်းနေကနေရေကို ကလေးတော့ရတဲ့ကြမ်းချက်ကိုမရဘူးလားအဲ့တော့ပေးစား မင်းကလေ
ဘာမှမရဘဲနဲ့ငါရဲ့ position မှာဒီချမ်းချက်လေးကိုရတယ်လို့ပြောနေကလေးတော့ရသေးတယ် Okay, let's go.